လေမုံနိုင်တွေထမ်းရင်လေကြိုးစားလို့ရှာရုံကန်ရင်ဒီဘဝခရီးမှာနေထိုင်ခဲ့မောပန်းလူပြီးအချိန်ချင်းဒီလောကကြီးတဲ့အိမ်မက်တို့ယုံကြည်စေငါမျောလင်းတဲ့ပန်းတိုင်းတနေ့တော့ရောက်မှာပဲအမောင်တွေသာမင်းပြုံးနေပေမဲ့တနေရာမှာလင်းတစ်ခုပေးနိုင်နေအေးမြခြင်းနဲ့အရာရာလွန်ချုံမဲ့ရှင်တန်ရလောကမြေပြင်ထဲပန်းလေးတစ်ပွင့်လုံးမျိုးမွေးပြန်ခြင်းနဲ့နေထိုင်အသက်ရှင်မဲ့